မူဘိုင်းယူနီဗာစီတီမူဘိုင်းဖုန်းပြပြင်းတင်တဲ့အကြောင်းရဲ့ CDM 450 course မှာဗားရတင်ကြားလိုက်ဆိုတော့တစ်ချက်တော့ကြည့်မယ်ကျွန်တော် Hero High End Nokia Generable Anyday Julink SYH iLink ABC Asia Mobile နဲ့ Hong Kong စတဲ့ CDM 453ဖုန်းတွေအားလုံးကိုဖောင်ဝဲရပြန်လည်ရေးသားခြင်းနဲ့ဖောင်ဝဲရ packet လောက်ခြင်း system ဘိုင်းကိုဝင်ရောက်ပြင်ဆင်ခြင်းစာပြေဒေဂျိစီဒီအမ450နဲ့ပတ်သက်တဲ့အချက်တွေအားဖုန်းတွေအားလုံးအတွက်အချက်အလက်တွေအားလုံးကိုတင်ကြားပေးပါတယ် Okay Zoom channel ကိုကြည့်အောင်လို့ကျွန်တော်မပီဒီယိုဆောင်းအောင်ကျွန်တော်ဘယ်ဒီအားနေတော့လို့ခဏရက်လိုက်တာကျွန်တော် subword viewport ဆိုပြီးဒီနှစ်ခုတွဲရမယ်ဘာနဲ့လဲ subword viewport နဲ့ဒီ subload with overview mode ကိုတစ်ခုတွဲပေးရမယ်အဲ့ဒါမှာကျွန်တော် subword viewport ကကြတော့ဘယ်တော့အားနေဘလောက်ပစ်ဟိုဘယ်တော့အားနေလမ်းကြည့်ပါလဲဆိုတော့ကျွန်တော်ပြောမယ်ဆို projector နဲ့ project ထိုးပြီးတယ်လို့ပေါ့အဲ့ကြည့်မဲ့ပေါ့ကိုတတ်မှတ်ပေးတာအဲ့ဒါနဲ့ဒီ low width overview mode low width overview mode ကကြတော့ဟို overview အနေနဲ့ပေါ့ဗျာ website ကြီးတစ်ခုလုံးကိုချုပ်ပြီးပြပေးမှာဒီကောင်ကပေါ့ကကြတော့ဘယ်အစိပ်ပိုင်းကစကြည့်မှာလဲဆိုတော့ကျွန်တော်ပြောပြတာအဲ့တော့ self use wide view ပေါ့ကျွန်တော် wide view ပေါ့ကျွန်တော်တစ်ချက်သုံးမယ်အဲ့တော့ web.getsetting.self use wide view ပေါ့ตัวจองทรูเวทาไปได้ถ้าส่วนจองว่าเบทอกมาจิมเลนโซ่งเผ็ดได้มั้ยตุบะดูจองโปรเจคชั่นโฉ่งหนีไปเลยมั้ยจองว่าเดลอกออกส่วนยาไปจองเดลอกเซตติ้งชะได้อะคูดีเบราว์เซอร์ก็จองเราอ่ะโหออเปรามินีโดบาโดရှင်နိုင်มาမဟုတ်ดูอ่ะตลอดอยู่เบราว์เซอร์หลุดตาเล่นဝင်เลยလို့ပြောอ่ะเออแล้วเนาะเซ Google โดจองเรา Facebook โดซ้ําไปนะไม่ติดตาอูตรุว่าโปรสกรีนไซต์โปรมูตีပြီးတော့အလိုလျောက်ပြောင်းပေးနိုင်တယ်design တွေတိဆောက်ထားကြတာ media flexible bound model ကျွန်တော်အဲ့ဒါကိုပြောဖို့ပါစကမေးမိတယ် flexible bound model ကိုသုံးပြီးတိဆောက်ထားတာဒါပေမဲ့ကျွန်တော်တခါတလေ offline တူက web browser တိဆောက်ရတော့ဖြစ်နိုင်တယ်တချို့ offline မှာ web ကို browse လုပ်လို့မရဘူးဖြစ်နေတယ် offline save ထားတဲ့ html file တွေကို browse လုပ်ရတော့ဒါဆိုရင်တော့မြန်မာနိုင်ငံမှာအသုံးများနိုင်တဲ့လူတွေဒါမှမဟုတ်ရင်တော့မလွယ်ပါဘူးကျွန်တော် Google တို့ဟိုဥသာတို့ရှင်းဖို့အတွက် Google ရဲ့ Facebook ရဲ့sorry Google ရဲ့ Opera Mini ရဲ့ရှင်မို့တော့အဲ့ဒါတိဆောက်တဲ့နေုံမိတ်ဆွေတို့အကြမ်းပြင်ပြပြီးတာမတင်ခဲ့လိုက်အောင်မရှိအောင်လို့အဲ့တော့နောက်တစ်ဆင့်ကျွန်တော်သွားမယ်နောက်တစ်ဆင့်မှာကျွန်တော်ဘာတော့လုပ်မလဲဆိုတော့ချက်ပြန်သွားမယ် Okay နောက်တစ်ဆင့်မှာကျတော့ကျွန်တော်ကဘာတိဆောက်မလဲကင်မရာ application လေးတစ်ခုတိဆောက်ပါမယ်အဲ့တော့ဒါကင်မရာ application များဘာမှမဟုတ်ဘူးကျွန်တော်ဘတ်တန်လေးဒီမှာကျွန်တော်က image view တစ်ခုထားမယ်ဟုတ်ပြီနော် image view တစ်ခုထားမယ်ထားပြီးတော့ဒီမှာဘတ်တန်လေးတစ်လုံးနောက်ထပ်ဘတ်တန်တစ်လုံးဘတ်တန်နှလုံးထားမယ် take a picture ဆိုကျွန်တော်တို့ကိုဓာတ်ပုံရိုက်ဖို့အတွက် application တစ်ခုရှာပြီးတော့ပေးလိုက်မယ်ဓာတ်ပုံ application ပေါ့နော်ပြီးရင်ကျွန်တော်ကရလာတဲ့ဓာတ်ပုံရိုက်လိုက်ပြီးရိုက်ပြီးလို့ရလာတဲ့ဓာတ်ပုံဒီမှာပေါ်ပြပေးနေမယ်ပေါ်ပြပြီး set wallpaper ဆိုကျွန်တော်တို့ရဲ့ဖုန်းရဲ့ wallpaper ဖြစ် setting ချပေးလိုက်မယ်အဲ့ဒါကိုကျွန်တော်တိဆောက်သွားလိုက်မယ်အဲ့တော့ကျွန်တော်ကအခုတော့မှ view သုံးခုတိဆောက်ရမယ်ပထမ view ကကြတော့image view ဒီ image ကို hold လုပ်ဖို့အတွက်အဲ့ဒီ image ကို hold လုပ်ဖို့အတွက်ဒုတိယ view နှစ်ခုက button view နှစ်ခုအဲ့ button view နှစ်ခုကကျွန်တော်တို့ရဲ့အဲ့ဒီက take a picture အတွက်ရယ် set wallpaper အတွက်ရယ် okay အဲ့လက်တွေ့တိဆောက်မယ်ဒီကောင်ကဘာမှမကတ်တဲ့တောင်ကျွန်တော်တအားမရှင်းပြနိုင်ဘူးမေဆိုကားကြရင်သဘောပေါက်သွားလိမ့်မယ်အဲ့တော့ဘာလုပ်မှာလဲဆိုတော့ take a picture ဆိုရင်ဓာတ်ပုံရိုက်မယ်ရိုက်ပြီးလို့ဓာတ်ပုံရလာမှဒီမှာပေါ်ပြလိမ့်မယ်အဲ့ဒီမှာလာပုံပြမျိုးပဲဆိုတော့ဒီမြင်ကွင်းကကျွန်တော်ကဖျောက်ထားမှာပုံစံအချိန်မှာမွေးအချိန်မှာရှိတော့ရှိမယ် visibility မှာ invisible ဖြစ်နေလဲပဲတပ်ပုံရိုက်ပြီးမှရိုက်ပြီးတော့တပ်ပုံကိုဟာမှလာပေါ်ပြပေးလဲမယ်အဲ့ဒီနေရာမှာပေါ်ပြပြီးတော့ set wallpaper ဆိုကျွန်တော်တို့ home screen မှာလာပြီး wallpaper ဖြစ်ဒီလို setting ချပေးလဲမယ်အဲ့တော့လက်တွေ့တွားလုပ်မယ်ကျွန်တော်လက်တွေ့တွားလုပ်မယ်ဆိုတော့ apply ကျွန်တော်ဟို money ဟို class file တစ်ခုတည်ဆောင်မယ်သူကျွန်တော်ကCMERE camera app app လို့နာမည်ပေးနိုင်မယ် camera app ကလည်းကျွန်တော် action bar activity ပဲ extend လုပ်ထားမယ် ehcnds extend ecdi1 action bar activity ပြီးရင်ကျွန်တော်ကဘာလုပ်မလဲ on create method ကိုခေါ်ရမယ် on cried create good on create method ကိုရလာပြီဒါဆိုရင် set c1d ရဲ့ဒီ content view ဆိုတဲ့ method ကိုပေါ်ပြီးတော့ content ကိုပြပေးမယ်အဲ့ဒီတော့ content တစ်ခုတည်ဆောက်မယ်layout ကိုသွားပြီးရင် xml file တစ်ခုတည်ဆောက်နာမည်ကို cmere camera underscore app လို့နာမည်ပေးထားလိုက်အဲ့တော့ကျွန်တော်က view 3ခုပဲပါမယ်အဲ့ဒီ view 3ခုကပထမ view တစ်ခုကိုကျွန်တော်ဆွဲချလိုက်မယ် button view တို့ကျွန်တော် related layout နဲ့တောင်းရမယ် re
R E L A D I R E L A ခါလေးပြောဆောက်ထားနေရ R E L A D I we related လေးဟာအဖွဲ့ရ related လေးရောက်ဆိုရင်တော့အပိတ်ကလည်း related လေးရောက်ပဲဖြစ်ရမယ် button ကတော့ BDN TAK tape PIC pick လို့နာမည်ပေးထားမယ်သူ့ကြောင့်က center in parent ကို true ထားလိုက်မယ်အဲ့ဒီ button ကလေးတက်တက်ကြားလိုက်မယ်နော်အဲ့ဒီ button ရဲ့အပေါ်မှာကျွန်တော် image view တစ်ခုတင်မယ် media quality ကိုသွား image view တစ်ခုကိုတင်လိုက်ဟုတ်ပြီ image view ကြိုက်တာတစ်ခုထားတာဒါပေမဲ့ width နဲ့ height ကိုကျွန်တော်အမြင့်ထားမယ် width ကို500 dp height ကို300 dp လို့ထားလိုက်မယ်ပြီးရင်သူ့ကိုကျွန်တော် ID က img view လို့ပဲထားလိုက်မယ်ပြီးရင်ဟုတ်ပြီ above man နဲ့တစ်ချက်လာကြည့်နိုင်မယ်ခြေနေဘယ်လိုရှိလဲတော့ဟုတ်ပြီ center မကျအောင်ဖြစ်နေတယ်ဒါပေမဲ့ center လာချိန်ပြီးလိုက်အလွယ်ပဲ good ရပြီဒါ image view ထားမယ်နေရဒီနောက်တဲ့ button တစ်ခုကျွန်တော်ထပ်တီးဆောင်မယ် button ဟိုဒီ button ရဲ့ outer tag ကိုဆွဲချမယ်အဲ့တော့အဲ့ဒီ button ကတော့ဘာ button ဖြစ်မလဲ btn set wallpaper ပေါ့ btn sct sct set wallpaper p a p e r set wallpaper နာမည်လည်းကျွန်တော်က sct set wallpaper p a p e r လို့ပြောထားမယ်အပေါ်က button ကိုကျွန်တော်က tk tk pic dui picture လို့ပြောထားမယ်အဲ့ဒီလိုလေးရှိမယ်ပေါ့ကျွန်တော်နော်အဲ့တော့ဒီကကျွန်တော်တို့ကဒီမှာ၄ယောက်တီဆောင်ပြီဆိုတော့ r.4 ယောက်တော့ဆိုပြီးလာကြည့်ကြပါ့မယ် r.4 4ယောက်တော့ CMEI camera app ဟုတ်ပြီအဲ့ဒီမှာမှာကျွန်တော် button နှလုံးပါတော့ button နှလုံးတစ်ခါတည်းချိန်ချထားမယ် button btn tak tape pick pin btn sct set wmpap ဟောက come on set wallpaper လို့တို့ပါပဲရေးလိုက်တော့မယ်ပြန် private image view တခုပါတယ် im တို့ကျော် img view လို့ပဲပေးထားပါရတယ်ဝင်နေလား img view လို့ပဲပေးရမယ်ခါလေးကျော်သင်္ကန်းတော့ပြန်ရရမယ် okay img view တခုပါပြီ button နှစ်ခုပါပြီကျွန်တော် import ချက်လုပ်လိုက်မယ်ပြီးရင်ကျွန်တော်က btn tape pick x equal to ဆိုပြီးတော့ button နဲ့ casting လုပ်ထားမယ်ပြီးရင်မကြောင်ပါနဲ့ button နှလုံးရဲ့ image view ရဲ့ကျွန်တော်တို့မှတိဆောက်ခဲ့တာပါ button နှလုံးရဲ့ image view ရဲ့နော်โอเคတော့ button ကိုကျွန်တော်က btn button 25 ui id ဆိုပြီးတော့ r.id.btn take pic လို့တစ်ချက်ပေးထားမယ်ပြီးရင်ကျွန်တော်က btn swp swp ရပါလေ set wallpaper အဲ့တော့ကျွန်တော်ကဒီမှာ button တစ်ခု custom လုပ်မယ်ပြီးရင် 5 ui id အလွယ်ပဲအမြန်လုပ်လိုက်မယ် btn set wallpaper ကြည့်ပြီးတော့ကျွန်တော် image view လဲကျွန်တော် custom လုပ်ရမယ်တခါလဲ initialize လုပ်ရမယ်အဲ့တော့ img view view is equal to image img image view 5 ui id r.id.img view ကြည့်အဲ့နံပါတ်2ကျွန်တော်မလုပ်မှလဲဆိုတော့တက်ပုံရိုက်တာကိုကျွန်တော်စောင့်ကြည့်မှာဟုတ်ပြီနော်တက်ပုံရိုက်မယ်ဆိုတော့ button ကို click နှိပ်တဲ့ခါကျရင်စောင့်ကြည့်မှာမဟုတ်တက်ပုံရိုက်မှာအဲ့တော့ btn tape pick pick.set on click link center ဆိုပြီး disk ကိုပေးထားလိုက်အဲ့လိုပဲ btn swp.set on click link center ဆိုပြီးဒီ class ကိုနားထောင်ခိုင်းထားလိုက်အဲ့တော့နှစ်ခုလုံးကျွန်တော်က action နားထောင်ထားတယ် action ဖြစ်ပေါ်လာတာနဲ့ကျွန်တော် event ဖြစ်ပေါ်လာတာနဲ့အဲ့ဒီမှာ camera application ကို plan ပေးထားမယ်ကျွန်တော် class ကိုလမ်းပြီးတော့အကြောင်းကြားမယ်ပြီးရင် swipdc switch button နှစ်ခုတည်းကဘယ်တစ်ခုနှိပ်ထားလဲဆိုတော့လမ်းဖမ်းမယ်အကယ်၍ r.id.btn take pic ဖြစ်ခဲ့ရင်ဒီလောက်လောက်ခိုင်းမယ် pick brain အဲ့လိုပဲ case r.id.btn sw set wallpaper ဖြစ်ခဲ့ရင် set set wallpaper ဖြစ်ခဲ့ရင်ဒီလောက်လောက်မယ်လို့ပြောမယ် okay အောက်ဆုံးလေးကျွန်တော်ဆွဲချပြမယ်ဘာမှမရှိဘူးဒါပါပဲအဲ့တော့ဒီ button နှစ်ခုကို click နှိပ်ခဲ့ရင်ကျွန်တော်အလောက်လောက်မှာအဲ့တော့ take pic ကို click နှိပ်ခဲ့ရင်ကျွန်တော်ဘယ်လိုအလောက်လောက်မလဲ take pic ကို click နှိပ်ခဲ့ရင်ကျွန်တော် intent တစ်ခုတည်ဆောင်မယ် intent i အခုဒီဆောင်ရမယ့် intent က implicit intent မှာ implicit intent နဲ့ explicit intent ကိုနားမလည်ဘူးဆိုရင်ကျွန်တော်က beginner နဲ့သင်ခန်းစာကိုပြန်သွားပါ new int and intent အဲ့တော့ကျွန်တော်ကဘာကိုလမ်းပြောမှာလဲ package manager ကိုလမ်းပြောပြီးငါတို့ဓာတ်ပုံရိုက်ခြင်းနဲ့ဒါပေမဲ့ကင်မရာတို့ကတော့မတည်ဆောင်ခြင်းဘူးအဲ့ဓာတ်ပုံရိုက်တဲ့လုပ်ငန်းကိုလုပ်ဆောင်လို့ရတဲ့ application ကိုမင်းရှာပေးဆိုပြီးလမ်းပြောမယ်အဲ့တော့ဘယ်လိုလမ်းပြောရမလဲကျွန်တော်က android.provid ရ provider. ပြီးတော့ media store media media store ကနေလမ်းယူမယ်ပြီးမှာ a action image capture ဟုတ်ပြီနော်အဲ့တော့ကျွန်တော်ဘာပဲပြောလိုက်တာဒီ intern ငါတို့အလုပ်လုပ်ချင်တယ်ဘာအလုပ်လဲ app image capture ဓာတ်ပုံဖမ်းတဲ့အလုပ်ကိုလုပ်ချင်တယ်ဓာတ်ပုံရိုက်တဲ့အလုပ်ကိုလုပ်ချင်တယ်ပေါ့အဲ့တော့ဓာတ်ပုံရိုက်တဲ့အလုပ်ကိုလုပ်ချင်တယ်လုပ်နိုင်တဲ့ကောင်ငါတို့ကိုလို့ခေါ်ပြီးလို့ပြောမယ်အဲ့ဒါဆိုကျွန်တော်တို့ကင်မရာတစ်ခုဖွင့်ပေးလိမ့်မယ်ကျွန်တော်ကင်မရာတော့မဟုတ်ဘူး application တဲ့ကဓာတ်ပုံရိုက်လိုက်တဲ့ကင်မရာတစ်ခုခုကိုဖွင့်ပေးလိမ့်မယ်အဲ့ဒါကိုဖွင့်ပြီးလိုက်ဆိုကျွန်တော်ဓာတ်ပုံရိုက်မယ်ဓာတ်ပုံရိုက်ပြီးတော့ရလာတဲ့ဓာတ်ပုံကိုပြန်ယူလာမှာအဲ့တော့ကျွန်တော်တို့က
activity တခုကိုလွတ်တော့လွတ်ရုံနေမှာဟာမကဘူးအဲ့လွတ်လိုက်တဲ့ activity က result ကိုပါကျွန်တော်ပြန်ယူမှာအရင်တော့ကျွန်တော်က start ACTI ကိုရတော့ activity i ဆိုပြီးပြီးပြီအခုက activity ကိုစတင်ရုံနေမကဘူးစတင်လိုက်တဲ့ activity ကရလာတယ်ကျွန်တော်ဓာတ်ပုံရိုက်ပြီးဆိုဓာတ်ပုံရိုက်လို့ရလာတဲ့ဓာတ်ပုံမှာယူမှာအဲ့တော့ကျွန်တော်က start activity နဲ့မရတော့ဘူး start activity for result isund result ဟုတ်ပြီ activity စတင်မယ်ပြီးတော့စတင်လိုက်တဲ့ activity က event ဖြစ်တဲ့ဓာတ်ပုံရိုက်လိုက်တဲ့ event ကရလာတော့ result ဖြစ်တဲ့ဓာတ်ပုံကယူမယ်ပေါ့နော်အဲ့တော့ကျွန်တော်စတင်မယ် intern က i ဆိုတဲ့ intern အပေါ်ဓာတ်ပုံရိုက်မယ် intern request code request code ဆိုတာကျွန်တော်0လို့ပဲပေးထားမယ်စိုက်တဲ့ code ကိုပေးလို့ရပါတယ် integer data type request code ကိုပြီးတော့ကျွန်တော်တို့ result ပြန်ရလာရင်စစ်ဆေးလို့ရတယ်ဟုတ်ပြီနော်ကိုက start activity for result result ကိုစတင်စစ်ဆေးလိုက်ပြီဟုတ်ပြီ result ကိုစယူလိုက်ပြီပေါ့အဲ့တော့ကျွန်တော်နောက်တစ်ဆင့်တော့မှာပါတယ်လေဓာတ်ပုံရိုက်ပြီးွားရင်ဓာတ်ပုံ result ကိုပြန်ဖမ်းရမှာအဲ့တော့ start activity for result အတွက်အမြဲတမ်းတွဲပြီးအလုပ်လုပ်တဲ့ method ရှိတယ်အဲ့ဒီ method က on activity result ဆိုတဲ့ method အဲ့တော့ဒီကောင်ကျွန်တော်အောက်မှာလာတည်ဆောက်ပေးမယ် on activity result ဆိုတဲ့ method အဲ့တော့ parameter 3ခုပါတာတွေ့ရလိမ့်မယ်အဲ့ဒီ3ခုကိုကျွန်တော်ရှင်းပြမယ်အဲ့ဒီ on 3ခုက action မှာ activity က support မလုပ်ခင်တယ်မပြဘူးခိုင်းကျွန်တော်ပါဇက်အရင်အတန်တိမ်တိမ်သွားလို့ဒါပြန်ပြောမယ်ကျွန်တော် intern တစ်ခုစတင်တယ်ဓာတ်ပုံရိုက်မယ် intern ဒါပေမဲ့ကျွန်တော်တို့ဓာတ်ပုံရိုက်အောင်ကင်မရာမရှိဘူးမတိဆောက်တာအောင်အဲ့တော့ကျွန်တော်တို့ Android ဖုန်းထဲမှာရှိကြမြ application တွေထဲကဓာတ်ပုံရိုက်လို့ရတဲ့ application တွေကိုရွေးချယ်မယ်ပြီးရင်အဲ့ဒီရွေးချယ်ပြီးတော့ကျွန်တော် number 1ကဘာပြောရမလဲ package manager ကိုငါတို့ဓာတ်ပုံရိုက်ရှင်လို့ပြောရမယ်အဲ့ဒါဆို package manager ကဓာတ်ပုံရိုက်နိုင်တဲ့အစွမ်းရှိတဲ့ application ကိုချပေးလိမ့်မယ်၃ခုရှိရင်၃ခုတွေကတစ်ခုကိုရွေးခိုင်းလိမ့်မယ်ပြီးတော့ရွေးခိုင်းတဲ့ကာတာကျွန်တော်ကရွေးပြီးတော့ account နဲ့ဓာတ်ပုံရိုက်မယ်ရအောင်လည်းမကောက်ဘူးရလာတဲ့ result ဖြစ်ရကိုပါလမ်းဖမ်းမယ်အဲ့တော့ result ကိုလမ်းဖမ်းမယ်ဆိုတော့ result ကိုပြန်ယူမယ် method on activity result နဲ့ပြန်ယူမယ်ပထမကကျွန်တော်တို့ request request code ကျွန်တော် request လုပ်လိုက်တဲ့ code ဒီ0ကိုပြောရအောင်เนาะပြီးတော့ဒီမှာကတော့ resund result cod code ဒါ result code ဟိုကျွန်တော်တို့ရဓာတ်ပုံရိုက်လိုက်တာအောင်မြင်လားမအောင်မြင်လားကို result code ကပြပေးလိမ့်မယ်ဒီကောင်ကတော့ intent data ဖြစ်တယ်ဟုတ်ပြီအဲ့တော့ number 1ကျွန်တော်တို့ဘာလုပ်မလဲဆိုတော့ request result code က okay ဖြစ်မှာဒါဆက်ပုတ်ကကျွန်တော်မှားတယ်ဆိုရင်ပြောချင်တာဓာတ်ပုံရိုက်လိုက်တာမရအောင်မအောင်မြင်ဘူးမအောင်မြင်ကျွန်တော်က for ဖြစ်နေမယ်အဲ result code က true ဖြစ်မှကျွန်တော်ကအလုပ်လုပ်မယ်လို့ပြောမယ်အဲ့တော့ if isund result cod code result code က true ဖြစ်တယ်ဆိုရင်ဒါလေးပဲရေးလိုက်နော်ဘာလို့ပြောအောင် result code x equal to true sorry true for တောင်မလာဘူးသူက integer data type isund result underscore okay ဒါဆိုရင်ကျွန်တော်ကdouble x equal to result and underscore okay အဲဒါဘာပြောတာလဲဆိုတော့ကျွန်တော်တို့ရိုက်လိုက်တဲ့ဓာတ်ပုံရိုက်ဖို့ကျွန်တော် application တခုကို down ဆိုလိုက်တယ်အဲ application ဓာတ်ပုံရိုက်ပေးတယ်မအောင်မြင်ဘူးဆိုရင် result okay မဖြစ်ဘူးအောင်မြင်တယ်ဆို result okay ဖြစ်မယ်ကျွန်တော်ကအခုဘာပြောတာလဲဆိုတော့အောင်မြင်လားလို့ပြီးလဲတာအောင်မြင်ခဲ့တယ်ဆိုရင်ကျွန်တော်အလုပ်စလုပ်တော့မယ်ဟုတ်ပြီနော်အဲတော့ bundle တခုတည်ဆောက်ဘာဖြစ်လို့လဲဒီ intern ကလည်းကျွန်တော် bundle တခုပြန်ပေးမှာအဲတော့ bundle b y d l e bundle b b is equal to data dot get extra ဆိုပြီးတော့အဲဒီ intern ကနေပြီးတော့ extra variable bundle value ကိုလိုက်ယူလိုက်ဟုတ်ပြီအဲဒီမှာကျွန်တော်ဓာတ်ပုံကိုယူပါနော်ဟုတ်တယ်မလားဓာတ်ပုံယူမယ်ဆိုတော့ bitmap bitmap picture နဲ့ယူမယ်အဲ့တော့အပေါ်မှာလာပြီးတော့ private ဆိုပြီးတော့ PID MAP bitmap B MAP map bitmap လို့ဒီဆောင်ပေးလိုက်မယ်ပြီးမှကျွန်တော်တို့ကရလာတဲ့တန်ဖိုးတွေရမှာ B MAP bitmap ပုံဟိုလိုက်ယူမယ်အဲ့တော့ bb.get ဆိုပြီးတော့ကျွန်တော်တို့ကဘာကိုလိုက်ယူမှာလဲဓာတ်ပုံကိုလိုက်ယူမှာအဲ့တော့ data ဆိုပြီးလိုက်ယူလိုက်data ကိုလိုက်ရတာ key ကိုပြောတာเนาะ to reset return ပြန်ပြီးတဲ့ key ကအမြဲတမ်း data ဖြစ်နေလိမ့်မယ်ဟုတ်ပြီเนาะ bundle ကိုကျွန်တော်ဖမ်းမယ်ဆိုရင် bundle ရဲ့ key နဲ့ဖမ်းရတယ်เนาะအဲ့ဒီ key က data ဖြစ်နေမယ် default value ဒါပေမဲ့ तू က bitmap picture မရတယ်ဘူးဖြစ်နေအဲ့တော့ကျွန်တော် bitmap picture ရအောင်ဘာလုပ်ပေးရမလဲ b.get bb.get ဆိုပြီးရယူလိုက်တဲ့တံခိုးကျွန်တော်ကလာပြီးတော့ change to bitmap bitmap လို့ပြောင်းလိုက်တယ်ကျွန်တော်ဒီမှာ bit map bitmap လို့ပြောထားတာတော့တဘောမပေါက်ဖြစ်နေbitmap x equal to 0လို့ပြောထားလိုက်ကြအောင် bitmap x equal to 0လို့ပြောထားလိုက်ပါ okay အဲ့ဒါဆိုရင်တော့ကျွန်တော်တို့မှာလာပြီး bitmap ကိုတုံးရပြီး map map x equal to ဒါဆိုရင်ကျွန်တော် bitmap ကို custom လုပ်ခိုင်းတယ်ပုံရလာမယ့်ပုံ bitmap နဲ့ custom လုပ်တာဆိုရင် bitmap picture တစ်ခုရလာပြီရလာတဲ့ bitmap picture ကိုမှကျွန်တော်ဘာမှ draw setting ချမလဲဆိုတော့ camera အဲ့ရဲ့အဲ့ဒီပုံမှာ setting ချမယ်အဲ့တော့အဲ့ဒီပုံကိုကျွန်တော်မူရင်းအခြေအနေမှာပါလို့မလဲ sorry pixel validity ကို invisible လောက်ထားလိုက်မယ်မမြင်ရအောင်လောက်ထားလိုက်မယ်နော်ဟုတ်ပြီဘယ်အချိန်မှမမြင်ရအောင်လုပ်လိုက်မယ်ကျွန်တော်တို့အဲဒီမှာတက်ပုံရိုက်လို့ reset ပြန်ရတဲ့အချိန်ညမှာမမြင်ရအောင်လုပ်လိုက်မယ်အဲတော့မလုပ်မလဲကျွန်ခုဖြောက်ထားတဲ့ကျွန်တော်တို့ရဲ့ heading view ဖြစ်တဲ့ image view ပေါ်ဒီမှာနော် image view ကိုကျွန်တော်တို့က setting ချပေးမယ်ရလာတဲ့တက်ပုံဖြစ်တဲ့ bitmap ပုံကို setting ချပေးမယ်အဲတော့ ing
view.send image resource to bmap bitmap လို့ကျွန်တော်ချပေးတယ်ဟုတ်ပြီအဲ့တော့ send image resource လို့ပြောတာမှားပါတယ် send bitmap in send but come on send bitmap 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 တိုင်းရမရှိဘူးဖြစ်တော့ကျွန်တော် search image bitmap send image bitmap အဲ့ဆိုရင်ကျွန်တော်အပေါ်ရလာတယ် bitmap ပုံကိုဒီမှာထည့်ပေးလိုက်လို့ရပြီဟုတ်ပြီနော်အဲ့တော့ဓာတ်ပုံရသွားပြီဘာလို့မှလဲ image view မှာရသွားရင်ကျွန်တော်ဘာလုပ်တော့မလဲဆိုတော့နင်တို့ကကျွန်တော်လည်းစဉ်းစားအာရုံများတယ် bitmap ပုံရောရပြီ bitmap ပုံကိုဓာတ်ပုံမှာလည်းထည့်ပေးပြီဒါပေမဲ့ဓာတ်ပုံကမူရင်းအခြေအနေမှာ origin နဲ့မှာပျောက်နေတယ်ပြန်ပေါ်အောင်မယ် invisible ဖြစ်နေတာပေါ့ခဏလေးစောင့်ပါ okay ဘယ်ရသွားရလဲမသိဘူးကျွန်တော်မိတ်ဆွေလာလို့အဲ့တော့ image view ကိုကျွန်တော်က invisible ထားထားတယ်ဟုတ်ပြီဒီ image view မှာကျွန်တော်ရလာတဲ့ result ကိုလည်း set tag set တင်လုပ်ပြီးသွားပြီနော်အဲ့တော့သူ visible ပြန်လုပ်ပေးရမယ် img view.set visibility ကို view.visible ပေါ့နော်အဲ့ဆိုရင်တော့ကျွန်တော်တက်ပုံရရင်ရဲလို့ရလာတဲ့တက်ပုံကို image view ထဲမှာထည့်ပေးတယ်ထည့်ပေးပြီးရင် visible လောက်လာပြီအဲ့တော့ကျွန်တော် save မယ်ပြီးတော့ပြန်တော့တစ်ချက်လုပ်ပြရမယ် emulator မှာတော့တက်ပုံရလို့ရမှာမဟုတ်ဘူးအဲ့တော့ဒါနဲ့ကျွန်တော်ဖုန်းနဲ့ပဲကျွန်တော်တက်ပုံရလိုက်မယ်အရင်ဆုံးကျွန်တော်ကပြန်တော့တစ်ချက်လုပ်လိုက်မယ်ဒီကောင်အဲ့တော့ဘီရိုနန်နာလုပ်တယ်ကျွန်တော် cancel ပြန်လုပ်အောင်ဘာကြောင့်လဲဆိုတော့ပြပါမယ် cancel တစ်ချက်လုပ်မယ်ကျွန်တော်ဟဲ့ဒီ activity ဖြစ်တဲ့ကင်မရာကိုဒီကနေလာမှာ main ရနေလာမှာလေနော် main ရနေလာမှာဆို main ရဲ့ဘယ်အစိပ်ပိုင်းကလာမလဲတစ်ချက်ကြည့်လိုက် main ရဲ့ဟဲ့ဒီကဒီကင်မရာကိုတစ်ချက်နှိမ့်လာမှာလေနော်အဲ့တော့ကင်မရာကိုတစ်ချက်နှိမ့်လာမယ်ဆိုတော့ကျွန်တော် main ကိုပြန်သွားမယ်သွားပြီးတော့ main ကို click တစ်ချက်နှိမ့်ခဲ့ရင်ဘယ်ဟာကိုတစ်ချက်နှိမ့်ခဲ့လဲဆိုတော့ main မှာ button တွေကျွန်တော်မကြည့်ညာရသေးဘူးပေးဗတန်ကိုလဲဆိုတော့ကျွန်တော်ဒွာ၄ယောက်ထဲက PTN ကင်မရာကိုနှိပ်ခဲ့လို့ပြောမယ်နော်အဲ့တော့ PTN ကင်မရာကိုမိန်းမှာလာကျင်ညာပြီ PTN ကင်မရာကျင်ညာပြီလားမကျင်ညာသေးဘူးအဲ့တော့မကျင်ညာရင်ကျွန်တော် image button မဟုတ် button တစ်ခုလာပြီးကျင်ညာ private butt butt1 button PTN camera ကြာအဲ့ကောင် click နေဘာလုပ်မှာလဲအဲ့တော့ကျွန်တော်သူ့လုံးမဲ့လို့ကျွန်တော်ကျင်ညာပြီးရမယ်အဲ့တော့ PTN CMEI camera x equal to button ရဲ့ casting လုပ်မယ် button ပြီးရင် file view by id r.id.ptn CMEI camera good အဲ့တော့သူ့ကိုလည်း click နေတဲ့ action နားထောင်မယ် ptn CMEI camera.send on click link ဆန္ဒ tick ဆိုပြီးနားထောင်မယ်ပြီးရင်ကျွန်တော် switch statement ထဲမှာလာပြီးတော့ CSC key r.id.ptn camera လာဖြစ်ခဲ့မယ်ဆိုရင်ကျွန်တော်ဒီလုပ်လုပ်မယ်လို့ပြောပါလို့လေကျွန်တော် IND END intent ကိုတိဆောင်မယ် I new intent ဒီကောင်ကတော့ explicit intent ဖြစ်တယ်တွားမယ့်နေရာတိုက်ရိုက်ပေးရမယ်အဲတော့ main.disk ကနေပြီးတော့ comma ကျွန်တော် CAMERA camera app.clss class အဲတွားမယ်ဆိုရင်ကျွန်တော် control shift on နဲ့ import intent ကိုလုပ်ထားမယ် star ACTIVARY activity I ဆိုပြီးတွားခိုင်းလိုက်မယ် good ဒါမဲ့တခုတော့ရှိသေးတယ် camera application ကိုကျွန်တော် manifest ထဲမှာမကြေညာရသေးဘူးဒီတော့ manifest ကိုတစ်ချက်ဖွင့်မယ်ပြန်ပြီးတော့မိတ်ဆွေတို့ကဒီမှာလာပြီးတော့ activity တစ်ခုအနေနဲ့ကြီးညာပေးတာမယ် ACTM ကတော့ activity ပြီးရင် activity ကိုပိတ်ပေးလိုက်ပေါ့အဲ့တော့ activity မှာကျွန်တော်ဘာလုပ်ထားရမလဲ android name x equal to ဆိုပြီး dot camera လို့ထားလိုက်ရပြီ save all အဲ့တော့ main ကိုတစ်ချက်သွားပြီးကျွန်တော် bin run တစ်ချက်လုပ်မယ် yes အားလုံးကို save မယ်ပြီးရင် emulator မှာတစ်ချက် run ပြမယ်တွားတယ်ဆိုတဲ့အကြောင်းပြအောင်လို့ပေါ့ဒါပေမဲ့တက်မှုရိုက်လို့ရမှာမဟုတ်ဘူးကျွန်တော် front camera ကိုမတုံထားဘူး fade to no emulator time out တဲ့ကောင်ကိုကျွန်တော်သုံးလို့မရတော့ဘူး time out ကြွားသွားပြီဆိုတော့ကျွန်တော်သူ့ကို close tab ပြန်လုပ်ဒီမှာလာပြီး PN run လုပ်ပေးရမယ်တက်ကပြန်ပြီးတော့ emulator time out ဖြစ်နေလို့ long တစ်ချက်နေ okay အဲ့တော့ camera ဖုန်းနဲ့ run ပြမယ်ပြီးမှ camera နဲ့ run ပြတော့မယ် good ရပြီအဲ့တော့ဒီမှာ emulator run နေလိမ့်မယ် game ဆိုင်တွေကိုကျွန်တော် PN run ခုပတ်မှာပဲတစ်ချက် run လာမယ်ပြန်ကြောင်းက DDMS ကိုတစ်ချက်ဖွင့်လာမယ်မိတ်ဆွေတို့ပြဖို့တော့အဲ့ခုပတ်ဖုန်းတွေ့နေရပြီဒီမှာမူရင်းအခြေအနေမှာကျွန်တော်တို့ကဟဲ့လို့ရှိမယ် keyboard ကိုတစ်ချက်ဖြောက်လိုက်မယ်ကျွန်တော်ပြရမယ်မူရင်းအခြေအနေမှာကျွန်တော် Google ကိုရောက်နေတယ်အဲ့တော့မှကျွန်တော် sliding door ကိုတစ်ချက်ဖွင့်လိုက်တယ်ပြီးတော့ refresh မိတ်ဆွေတို့လောက်ပြမယ်sliding door က button တွေတေးနေတယ်ကျွန်တော် home ကနေတွဲမချိန်ထားလို့ button တွေတေးနေတယ်ပြီးတော့အမြင့်တားများနေတယ် emulator မှာကျတော့အမြင့်အနေနဲ့လေနော်အဲ့တော့ကျွန်တော် down ကိုတစ်ချက်နေပြီးတော့တွားပြန်ပြင်လိုက်အောင်မယ်ဖုန်းတော့ကျတော့အဲ့ဒီအမြင့်အဆင်မပြေဘူးအဲ့တော့ style တစ်ချက်သွားကျွန်တော် value တွေက
style တို့ချက်သွားရေးဆုံးသွား105ပြီးတော့50လောက်ပြန်ပြောင်းလာမယ်ကျွန်တော်ခဏ4ဘက်အစီပြောင်းလို့ C or တစ်ချက်နေမယ် B or တစ်ချက်အာပြီးတော့သူ့ margin ကန်ထားတာလည်းတအားများတော့ဘုံစားအတွက်ဆိုရင်နော်အ manifest by style နေမှာ margin က25တွေကန်ထားတယ် left or right ကိုကျွန်တော်5လောက်ပဲကန်ထားမယ်အတိအကမိတ်ဆွေတို့တက်တည်ပြနိုင်မှုအရေးကြီးတယ်ဘာကြောင့်လဲဆိုတော့ဒါအလုပ်ဖြစ်မှတော့မိတ်ဆွေတို့တည်နေပြီအဲ့တော့ B or တစ်ချက်ပြန်လုပ်မယ်အာဘင်းအမ်မူလီတာမှာ running ကိုခုဘက်မှာအရင် run ပြီးပြမယ်ကြောအရဒီအချိန်မှာကျွန်တော်တပ်ပုံရိုက်ပြမယ် Google ကိုအလုံးလုံးနေပြီ Google ကိုသွားနေတဲ့အချိန်မှာတပ်ပုံရိုက်ပြလိုက်တော့ Google ကိုမိတ်ဆွေကိုသွားတာတွေ့ရလိမ့်မယ်အဲ့ဒီမှာကျွန်တော် sliding door ကိုဆွဲချလိုက်တယ်ဒါဆိုရင် sliding door ကိုဆွဲတယ်ရုပ်ကျွန်တော်နှောက်အောင်ပြင်ဆင်ရမယ်ကင်မရာကိုတွေ့ရမယ်ကင်မရာကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်တာနဲ့ကျွန်တော်တို့ကဒီလိုစာမျက်နှာကိုရောက်သွားလိမ့်မယ်โอเคก็ဒီဆံမျက်နှာမှာမိတ်ဆွေတို့တရားချင်းအောက်မှာ button နှလုံးတွေ့ရမယ် take a picture တဲ့ဆိုတော့ take a picture ကိုတစ်ချက်နှိပ်လိုက်အလိုလျောက်ကျွန်တော်ဟို application တစ်ခုပေါ်သွားလိမ့်မယ်တပ်ပုံရိုက်နိုင်တဲ့ application ကိုအဲ့တော့ကျွန်တော် keyboard ပုံစံဝင်တပ်ပုံတစ်ချက်ရိုက်ချလိုက်မယ်ရိုက်ချလိုက်တာနဲ့အဲ့လို screen ပြောင်းသွားလိမ့်မယ်ပြောင်းသွားတဲ့ကျွန်တော်ကဒီအမှတ်ချက်လေးကိုတစ်ချက်နှိပ်ပေးလိုက်မယ်ညာဘက်မှာအောက်မှာရှိရအမှတ်ချက်လေးကိုတစ်ချက်နှိပ်ပေးလိုက်တာနဲ့အလိုလျောက်အဲ့ဒီမှာလာပြီးကျွန်တော်ရဲ့ screen မှာတပ်ပုံလာတင်ပေးလိမ့်မယ်ကျွန်တော်ဆောင်း image view မှာrotate တစ်ချက်လုပ်ပြမယ် rotate တစ်ချက်လုပ်ပြမယ် rotate တစ်ချက်လုပ်ပြမယ်ဒီလိုတက်ပုံရရတယ်เนาะအဲ့ဒီတက်ပုံကိုကျွန်တော်က wallpaper ဖြစ် setting ချခြင်းလဲဆိုရင်တော့ပြည်စီကိုဒီလို setting ချလို့ရတယ် wallpaper ဆိုတော့ဥပမာလဲ wallpaper setter ဆိုရဲမတ်ခလုတ်ရှိလीเนาะကျွန်တော်တို့ဒီလိုလို့အာ setter wallpaper ပြောင်းပြန်အောင်ဖြစ်နေရတယ်အာ setter wallpaper ဆိုခလုတ်အဲ့ကလောက်နေလိုက်ရင်ကျွန်တော်တပ်ပုံလေးကို wallpaper ဖြစ်မှတ်တမ်းတင်ပေးလိမ့်မယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ set wallpaper တော့အဲ့ဒီ clip ကိုနှိပ်တဲ့အခါကျရင် can application contacts dot set wallpaper ဆိုပြီးတော့ bitmap ပုံဖြစ်တဲ့ bmp ကို bmap bitmap ကိုထပ်ထည့်ပေးလိုက်ဒါပေမဲ့ wallpaper ကျွန်တော်တို့ကတိစောက်မယ်ဆိုရင် try again အနည်းငယ်အဆင်မပြေတော့ဘူးဒါကြောင့်အမားကို e ဆိုပြီးတော့ exception ဖြစ်ဖမ်းမိထားတယ်အဲ့တော့ wallpaper ထည့်မယ်ဆိုကျွန်တော် manifest မှာ permission တစ်ခု call ယူအောင်မယ်ဒီ permission ကတော့ uscsu-permission permission android name is equal to android.permission permission android use permission permission android permission and your name တခုခုမှားနေပြီကျွန်တော် uscsu permission come on show me something how use permission with permission android name is equal to android.permission permission dot set wallpaper set w come on set wallpaper အောက်မှာရှိတယ်ဒီကောင်တစ်ချက်ပြရဒီ set wallpaper ဆို permission မပါဘဲနဲ့ wallpaper တွားပြီးတော့ setting ချလို့မရဘူး application crop ဖြစ်သွားတယ်တော့ permission ကိုထည့်ထားပြီးကျွန်တော်ပြရအောင်တစ်ချက်လုံးလိုက်မယ်ကူပတ်နေပဲတစ်ချက်ပြောင်းလိုက်မယ်ပြီးရင်တော့တပုံတပုံရိုက်လိုက်မယ်ရပြီမွေးရင်ချိန်မှာကျွန်တော်ဟဲ့လိုစာမျက်နှာရှိနေတယ်ကျွန်တော်တပုံတစ်ချက်ရိုက်ပြီးမယ်ကူပတ်မှာလိုစာမျက်နှာရှိနေတယ်ကူခဲကိုသွားတဲ့စာမျက်နှာအဲ့တော့ကျွန်တော်က draw လေးအောင်ဖွင့်လိုက်ပြီဖွင့်လိုက်တော့ဒီမှာ draw လေးအောင်ဖွင့်လာမယ်ကင်မရာကိုတစ်ချက်နှိပ်ချလိုက်တယ်ဒီ pattern ကိုဒါဆိုရင်ကင်မရာ application ရဲ့အဲ့ဒီစာမျက်နှာရောက်တယ်ပစ်ချအောင်ကျွန်တော်တစ်ချက်နှိပ်လိုက်ရင်တပုံရိုက်ဖို့အတွက် application ကိုရောက်သွားပြီတဲ့ဒါဟုတ်ကဲ့ on refresh ချက်ပြန်လို့ဒီ application အဲ့တော့ကျွန်တော်ဒီ screen ကိုပဲတပုံရိုက်ပြမယ်ဒီ screen ကိုပဲကျွန်တော်တပုံရိုက်ပြမယ်မိတ်ဆွေကြည့်တာကျွန်တော် screen ကိုချိန်ထားတာအခုချိန်ဒီမှာ screen ကိုချိန်ထားပြီ rotate လုပ်ထားလို့နော် rotate လုပ်ထားတဲ့အတွက်ကြောင့်မတိတာဘူးဖြစ်တယ်အဲ့တော့ကျွန်တော်တပုံတစ်ချက်ရိုက်ချလိုက်တယ်ရိုက်ချလိုက်ရင်တပုံရလာပြီတော့ကျွန်တော်ဟုတ်ကဲ့ဟုတ်ခဏလေးစောင့်အဆုံးအခြေအနေကိုပြန်သွားပြမယ်ဟိုစိတ်ကဟိုမှာမိတ်ဆွေလာလို့ကျွန်တော်အာယုံနည်းနည်းပြောင်းသွားတယ်ဒါပေမဲ့ပြန်နာမရှိဘူးဒါကပြန်နာမဟုတ်ဘူး take a picture ဆိုကျွန်တော်တက်ဖို့တစ်ချက်ရိုက်လိုက်မယ်ရိုက်လိုက်တာနဲ့အာဒီလိုစကွန်ရောက်နေပြီ okay နဲ့အာဒီလိုစကွန်ကျွန်တော်လောတဲ့မှာရိုက်ပြမယ် refresh လုပ်ပြီးတော့အဲကျောင်းပုံကအရေးကိုမိတ်ဆွေမြင်နေရလိမ့်မယ်စကွန်တစ်ချက်ပြီးတက်ဖို့ရိုက်လိုက်ဒါဆိုရင်ကျွန်တော်အမှန်ချင်းလေးပြလိုက်မယ်ဒီမှာအဲ့ဒီအမှန်ချင်းလေးကိုကျွန်တော်တစ်ချက်နှိပ်ချလိုက်မယ်ဟုတ်အလိုင်းဝါပြဿနာတက်နေရောဒ
application ya channel จอ냐ไอ้ลาဝင်နေတယ်ကျွန်တော်အခုပြမယ်ဆိုတာမှာလာပြီးတော့အားလုံးနောက်တယ်ဟုတ်โอเคရပြီပြမယ်ဆိုတာမှာจอ냐ไอ้ลาဝင်နေတယ်ကွာမအောင်မြင်ခြင်းအတိုင်းပဲမအောင်မြင်တာတော့မဟုတ်ပါဘူးကျွန်တော်ဒီမှာတက်ပုံရိုက်ပြီးွားရင်ဒီအမှန်ကြီးလေးကိုနှိပ်တာဟုတ်โอเคရပြီအဲ့တော့အမှန်ကြီးလေးကိုနှိပ်လိုက်ရင်ဒီတိုင်းပြနေနေမယ်အဲ့တော့ကျွန်တော် set wallpaper ကိုတစ်ချက်နှိပ်ချလိုက်မယ်နှိပ်ချလိုက်ရင်ကျွန်တော်အားလုံးအောင်မြင်တော့မယ် refresh လုပ်လိုက်ဘာမှမထူးခြားဘူးထင်ရလိမ့်မယ်မဟုတ်ပါဘူးကျွန်တော်ဒီမှာ home screen ကိုတွားလိုက်မယ် home screen ကိုတွားလိုက်ရင်ဟာမှာလာပြီး refresh လုပ်ပြီးကြည့်ကြည့်လိုက်ရင်ကျွန်တော်တို့ keyboard ပုံစံကြီးနောက်မှာနောက်ကန် wallpaper ဖြစ်နေအာဒါပဲများကျေးဇူးများရတဲ့နဲ့ကျွန်တော် wifi ကိုလာပါ gurumania.com ပါမရှင်းလားမရှင်းကျွန်တော်လမ်းပေးလို့ရတယ်မရှင်းတာတော့မရှိဘူးဖြည်းဖြည်းချင်းလုပ်ပြသွားတာပဲဒီမှာပဲရင်မယ်တင်ရအောင်